မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားအပေါင်းတို့ခင်ဗျာကျွန်တော်မြို့ထိုက်တန်သိမ်းပါကျွန်တော်ဒီနေ့လက်ရှိမြန်မာနိုင်ငံရေးအခြေအနေတွေနဲ့နိုင်ငံတကာအလုံးလုံးဆယ် hot ဖြစ်နေတဲ့ issue တွေဒါအပြင်ကျွန်တော်တို့ပြည်သူတွေဘာလုပ်နိုင်ကြလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီတော်လိုင်းရေးကြီးကနိုင်ကိုနိုင်မဲ့ပွဲဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဆိုရင်ကျွန်တော်ရဲ့အနာဂတ်အတွက်တော့ကျွန်တော်ကြိုပြီးစဉ်းစားထားပြီးသားဖြစ်ပါတယ်ကျွန်တော်ဒီနေ့မှလည်းကြိုပြီးကြီးညာထားပါတယ်ကျွန်တော်ဒီတော်လိုင်းရေးကြီးပြီးရင်ဘာလုပ်မလဲဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီတိုက်ပွဲကနိုင်ကိုနိုင်တော့မယ်နိုင်နေပြီလုံးဝအဆုံးသတ်တိုက်ပွဲတွေကိုရောက်တော့မယ်ကျွန်တော်တို့ပြည်သူတွေတကယ်ကိုနိုင်နေပြီဖြစ်တဲ့အတွက်ကျွန်တော်ဒီအနာဂတ်ကိုစစဉ်းစားနေပြီဖြစ်ပါတယ်ကျွန်တော်ဒီဒေါ်လာရေးပြီးရင်ကျွန်တော်ကလေးတွေကိုစားပေးမယ်အင်္ဂလိပ်စာတွေသင်ပေးမယ်လူငယ်လူရွယ်တွေကိုဘဝဖွံ့ဖြိုးတိုးတက်အောင်မြင်ရေးအတွက် leadership management motivation နဲ့အကြောင်းအရာတွေကျွန်တော်သင်ပေးမယ်ကျွန်တော်လောလောဆယ်ဒီတော်လိုင်းရေးကြီးမှာအရေးတော်ပုံတက်သားအနေနဲ့ပါဝင်နေခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တင်ပြပါမယ်အရေးတော်ပုံတက်သားဆိုတာဒါဘဘဦးဝင်းတင်ရဲ့စကားပါဘဘဦးဝင်းတင်ဆိုတာကကျွန်တော်မြန်မာပြည်မှာအလွန်လေးစားတဲ့ top 10 leaders တွေကတယောက်ပါဟုတ်ပါတယ်ကျွန်တော်လူငယ်တွေနဲ့ဒီလိုမျိုးရှစ်ဆက်ပြီးတော့ခီးသွားဖို့ကျွန်တော်ရဲ့အစီအစဉ်ရှိပါတယ်ဒါကျွန်တော်တို့ရဲ့ဒါအနာဂတ်ပါကျွန်တော်တို့မိဘပြည်သူတွေအနေနဲ့လေလက်ရှိဖြစ်နေတဲ့အနေအထားကနေကြော်လွန်ပြီးတော့အနာဂတ်ကိုကြည့်ကြည့်ပါအနာဂတ်မှာကျွန်တော်တို့အတွက်ပျော်ရွှင်စရာတွေပါကျွန်တော်တို့လက်ရှိအနိဋ္ဌာယုံကနေပြီးတော့အိဋ္ဌာယုံတွေကိုမကြခင်ရောက်တော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီမကောင်းတဲ့ဒီစစ်အကြမ်းဖက်သမားအုပ်စုလက်အောက်ကနေပြီးတော့အမှန်တကယ်ကို Federal Democracy ပြည်ထောင်စုကြီးကိုမကြခင်တည်ထောင်နိုင်တော့မှာဖြစ်ပါတယ်မိဘပြည်သူတွေစဉ်းစားကြည့်ပါကျွန်တော်တို့မြန်မာပြည်ကြီးသာတကယ်တိုးတက်သွားပြီဆိုရင်ကျွန်တော်တို့ပြည်သူပြည်သားတွေအနာဂတ်မှာရွှေ့ပြောင်းအလုပ်သမားတွေအဖြစ်သွားပြီးလုပ်เสียရမလို့တော့ဘူးကျွန်တော်တို့ပြည်သူပြည်သားတွေမြန်မာပြည်ထဲမှာပဲအမှန်တကယ်ကိုယ့်အိမ်ကိုယ့်ယာမှာကိုယ့်နိုင်ငံမှာကိုယ့်ဘာကိုသခင်အဖြစ်ကျွန်တော်တို့နေလို့ရတယ်လက်မထောင်လို့ရတယ်ဒီတိုင်းပြည်ကြီးကိုကျွန်တော်တို့တည်ထောင်ကြမှာဖြစ်ပါတယ်ဒါအပြင်မြန်မာပြည်ရဲ့ပညာရေးစနစ်ကြီးကိုကျွန်တော်ပြောင်းလဲမယ်ပြောင်းလဲလိုက်တဲ့အတွက်မြန်မာပြည်မှာပညာရေးစနစ်တွေအရန်ကိုထွန်းကားအောင်မြင်လာတဲ့အတွက်မြန်မာပြည်ကနေနိုင်ငံခြားကိုပို့တဲ့အလုပ်သမားဆိုရင် professional တွေပဲဖြစ်မယ်ကျွန်တော်တို့ဆရာဝန်တွေ engineer တွေ professional ပညာရှင်ကြီးတွေ IT technician တွေဒါတွေဖြစ်လာမယ်မြန်မာပြည်ရဲ့ပညာရေးစနစ်ကြီးကကျွန်တော်တို့ရဲ့အစိုးရသစ်တွေအောက်မှာ democracy federal အစိုးရသစ်တွေအောက်မှာအရန်ကိုကောင်းမွန်တော့အားကြီးလို့နိုင်ငံတကာကကျောင်းသားတွေမြန်မာပြည်မှာလာပြီးတော့စာသင်မယ်ဒီတော့မြန်မာနိုင်ငံကနိုင်ငံဝင်ငွေတွေရမယ်တခါတိုင်းပြည်ရဲ့စီးပွားရေးအရန်တိုးတက်အောင်ကျွန်တော်တို့လုပ်နိုင်တဲ့အတွက်မြန်မာပြည်မှာနိုင်ငံတကာအလုပ်သမားတွေလာပြီးအလုပ်လုပ်ကြမယ်တိုင်းပြည်ကြီးကဒီထက်မကတိုးတက်မယ်ပျော်ရွှင်စရာအနာဂတ်ကြီးကိုကျွန်တော်တို့မကြခင်မှာတည်ထောင်နိုင်တော့မှာဖြစ်ပါတယ်ဒါပြင်ကျွန်တော်တို့မြန်မာပြည်မှာနော်အခုလောဆယ်ဆိုလို့ရှိရင်တက်ကိုပြောင်းအောင်ခိုးထုတ်တဲ့စစ်အာဏာယူအကြမ်းဖက်သမားတွေကြောင့်တက်တော်တွေပြုံးနေတယ်နောက်အနာဂတ်မှာကျွန်တော်တို့သဘာဝပတ်ဝန်းကျင်တွေထိမ့်သိမ့်ပြီးတော့မြန်မာပြည်ကတကယ်ကိုစိမ့်လန်းဆိုပြေပြီးတော့နေခြင်းစပွဲလူ့ဘောင်အဖွဲ့အစည်းကြီးဖြစ်အောင်ကျွန်တော်တို့တည်ဆောက်ကြတယ်ဒါပြင်ကျွန်တော်တို့တိုင်းပြည်ကြီးကအမျိုးသမီးအခွင့်အရေးခလေးသူငယ်အခွင့်အရေးအလုပ်သမားအခွင့်အရေးလူနည်းစုအခွင့်အရေးမတူပွဲပြခြားနာသူတွေအတွက်ကိုအကာအကွယ်ပေးတဲ့အခွင့်အရေးကျွန်တော်မတန်ဆွမ်းသူတွေအတွက်အခွင့်အရေးတက်ကြီးရွယ်ဦးတွေမိဘမဲ့တွေဒါတွေအားလုံးအတွက်အခွင့်အရေးတွေကိုအပြည့်အဝစောင့်ရှောက်မှုပေးနိုင်တဲ့တိုင်းပြည်ကြီးဖြစ်ကျွန်တော်တို့တည်ထောင်ကြမယ်ဒါတွေအားလုံးဟာကျွန်တော်တို့တည်ထောင်မဲ့အနာဂတ်ဟုတ်ကဲ့ဒါတွေဖြစ်လာဖို့ဆိုရင်မင်းအွန်လိုင်းအကြမ်းဖက်သမားစစ်အုပ်စုကိုကျွန်တော်တို့ဖယ်ချနိုင်ဖို့လိုတယ်ဖြုတ်ချနိုင်ဖို့လိုတယ်ကျွန်တော်တို့ဒီကောင်တွေကိုဖြုတ်ချနိုင်ဖို့ကလက်တကမ်းမှာရောက်နေပြီဖြစ်တယ်
ဒါကိုကျွန်တော်တို့အားလုံးမိဘပြည်သူတွေယုံကြည်ထားပါကျွန်တော်တို့တွေအားလုံးဒီယုံကြည်မှုအပြည့်အောင်စိတ်တွေနဲ့ယုံကြည်မှုအပြည့်တွေနဲ့ကျွန်တော်တို့ရှေ့ဆက်ပြီးတော့ခြေတက်ကြတယ်ဒါကြောင့်မလို့ကျွန်တော်တစ်ဆက်တည်းကျွန်တော်တင်ပြလို့ရကျွန်တော်တို့ရန်သူကိုတိုက်တဲ့နေရာမှာတော့ပြည်တွင်းမှာလိုအပ်တဲ့နေရာတွေသုံးဖို့ကျွန်တော်တို့တွေလိုအပ်တဲ့ဗန်နာငွေကြေးဆိုင်ရာအထောက်အပံ့တွေလည်းလိုပါတယ်ဒီအတွက်လည်းကျွန်တော်တို့ Australia မှာခြေစိုက်တဲ့ Safe Burma Fund ဆိုတာကျွန်တော်တို့ ਨੇ လက်တွဲလုပ်နေတာဖြစ်ပါတယ်ဒါဟာကျွန်တော်တို့တရားဝင်ထောက်ခံတဲ့အဖွဲ့ဖြစ်ပါတယ်အဲ့ဒီမှာလည်းအလှငွေလှူပေးလို့ရပါတယ်ရလာတဲ့အလှငွေကိုပြည်တွင်းမှာတကယ်လိုအပ်နေတဲ့နေရာတွေကိုကျွန်တော်တို့သုံးစွဲမှာဖြစ်ပါတယ်ဆက်လက်ပြီးတော့အခုနိုင်ငံတကာအနေအထားမှာ24ရက်နေ့မှာအာဆီယံအစည်းအဝေးရှိတယ်မဲအောင်လိုင်းတွားတက်မယ်လို့ကျွန်တော်တို့သတင်းကြားတယ်မဲအောင်လိုင်းကိုဖမ်းဖို့လို့အတွက် NUG အစိုးရကအင်တာပိုကိုအကြောင်းကြားပြီးတော့ဖမ်းဝရမ်းထုတ်ဖို့အကြောင်းကြားတယ်ဒါနဲ့ပတ်သက်ပြီးတော့ပြည်သူတွေအကုန်လုံးကသိချင်ကြတယ်ဖြစ်နိုင်လားကျွန်တော်တင်ပြပါမယ်တကယ်လုပ်မယ်ဆိုတကယ်ဖြစ်ပါတယ်ဖြစ်အောင်လုပ်လို့ရပါတယ်အဲ့တော့မင်းအောင်လိုင်းရဲ့ကံကြမ္မာသည်မနှက်ဖြံမှာအများကြီးပြောင်းလဲသွားနိုင်တယ်ကျွန်တော်တို့ပြည်သူတွေအားလုံးနဲ့ NUG အစိုးရအနေနဲ့လေနိုင်ငံတကာနဲ့ပူးပေါင်းပြီးမင်းအောင်လိုင်းဟာရာဇဝတ်သားဖြစ်တယ်ဒီကောင်သည်ပြည်သူတွေအပေါ်မှာလူသားမျိုးနွယ်စုအပေါ်မှာကျူးလွန်ထားတဲ့ပြစ်မှုတွေပြည်သူတွေကိုတပ်ပစ်ထားတဲ့ပြစ်မှုတွေစစ်ရာဇဝတ်မှုတွေ ethnic cleansing တွေဒါတွေကျူးလွန်ထားတဲ့အတွက်ဒီကောင်ကိုဖမ်းမရမယ်ဒီကောင်ဒီရာဇဝတ်သား criminal ဖြစ်တယ်ဆိုတာပြည်သူတွေအားလုံးကဝိုင်းဝန်းပြီးထောက်ခံပေးကြပါအဲ့ဒါဆိုရင်မနှက်ဖြံမှာပြောင်းလဲသွားနိုင်တယ်ဒါကတော့ကျွန်တော်တို့ဖြစ်လာအောင်ဝိုင်းပြီးဖိအားပေးရမယ်ကိစ္စဖြစ်ပါတယ်အခုနောက်တစ်ခုဒီကောင်လေးစစ်အုပ်စုအကြမ်းဖက်သမားတွေကြားထဲမှာအချင်းချင်းမတည့်မှုတွေဖြစ်လာပြီးတော့မကြသေးခင်ရပ်ပိုင်းကပဲသူတို့စစ်အုပ်စုထိပ်သီးခေါင်းဆောင်တွေကြားထဲမှာဇကွက်လူစမန်ခုတ်ရင်းနဲ့အကျဉ်းချုပ်ချတယ်ဆိုတဲ့သတင်းတွေထွက်လာတယ်ဒါတွေဒီသတင်းမှန်တွေဖြစ်ပါတယ်ဒါအပြင်အောက်ခြေမှာဆိုလို့ရှိရင်လည်းတက်ပြတ်နေပါတယ်နော်လောလောဆယ်စစ်တပ်ဘက်ကဒီကောင်တွေအကြမ်းဖက်သမားတွေမိမိရဲ့လုပ်ရကြီးမာမှန်သီးလို့ကျွန်တော်တို့ KIA ရှိမှသူတို့လက်နက်ချတယ် KNU ရှိမှလက်နက်ချတယ်ဒီကောင်တွေတက်ပြင်းနေပြီဖြစ်ပါတယ်တက်ပြတ်နေပြီဖြစ်ပါတယ်ဆိုတော့တက်ပြတ်နေပြီဖြစ်တဲ့အတွက်ဒီကောင်တွေရဲ့အင်အားသည်တကယ်မရှိတော့ပါဘူးနောက်တစ်ချက်ကျွန်တော်တို့ပြည်သူတွေကျွန်တော်ဆက်လက်ပြီးတင်ပြလာပါတယ်လုံးဝယုံကြည်ထားပါကျွန်တော်တို့မနဲ့မိုးလင်းလာတာနဲ့အဲ့ရာလို့ချင်းငါတို့ဒီတိုက်ပွဲကိုဒီတော်လိုင်းရေးကိုနိုင်ကိုနိုင်ရမယ်ငါတို့ဒီတော်လိုင်းရေးကိုနိုင်တော့မယ်ငါတို့ဒီတော်လိုင်းရေးကိုနိုင်နေပြီဆိုတော့ဆုံးဖြတ်ချက်မိမိကိုမိမိပြန်ပြီးတော့ခွန်အားပေးအာယူမှုမနဲ့မိုးလင်းလာတဲ့လောက်ပါဒါကိုအပြည့်အဝယုံကြည်ထားပါဒီလိုကိုပြောပြီးယုံကြည်မှုကိုတည်ဆောက်ပါပတ်ဝန်းကျင်မှာလည်းကျွန်တော်တို့မိဘညီကိုမောင်နှမတွေကျွန်တော်တို့ရဲ့သူရဲကောင်းတွေတိုက်ပွဲဝင်အရေးတော်ပုံတက်သားတွေဒီလိုပဲခွန်အားယူပါဒီလိုလုပ်ခြင်းအဖြစ်ကျွန်တော်တို့အမှန်တကယ်ယုံကြည်မှုတွေတိုးလာတယ်ကျွန်တော်တို့ရဲ့ယုံကြည်မှုတွေကနေလက်တွေ့တိုက်ပွဲမှာအများကြီးအထောက်အကူဖြစ်ပါလိမ့်မယ်ကျွန်တော်တို့ကြွေးကြော်တဲ့အခါမှာလည်းမြမຫນွေဦးတော်လည်းငါတို့နိုင်ကိုနိုင်ရမယ်မြမຫນွေဦးတော်လည်းငါတို့နိုင်တော့မယ်မြမຫນွေဦးတော်လည်းငါတို့နိုင်နေပြီဆိုပြီးတော့ကြွေးကြော်ခြင်းရင်စန္ဒရှိရင်ကြွေးကြော်လို့ရပါတယ်ဒီလိုကြွေးကြော်ခြင်းအဖြစ်ကျွန်တော်တို့ရဲ့ပြည်သူတွေတစုတဝေးတဲ့အားလုံးရဲ့အသိစိတ်မသိစိတ်ယုံကြည်မှုတွေပုံမခိုင်မာလာအောင်လေအများကြီးအထောက်အကူဖြစ်ပါတယ်ဒါပြင်ဒီလိုမျိုးစိတ်ထဲကနေပြီးတော့ငါတို့နိုင်ကိုနိုင်ရမယ်ငါတို့နိုင်ရမယ်ငါတို့နိုင်တော့မယ်ငါတို့နိုင်နေပြီဆိုတာလဲညအိပ်ရဝင်ကနေပြန်ကျွန်တော်တို့မိဘပြည်သူတွေစိတ်ချမ်းမှာဆွဆွမြဲမြဲအနည်းဆုံး3កောင်ရွတ်ပါတကယ်ကိုနိုင်နေလို့ပြောတာပါမဖြစ်နိုင်တာကိုကျွန်တော်တို့ပြောနေတာမဟုတ်ပါဘူးတကယ်ကိုလက်တွေ့နိုင်ကိုနိုင်ရမယ့်ဘွဲကိုထပ်မှန်ပြီးတော့ကျွန်တော်တို့ affirmation ဆိုတဲ့အတည်ပြုမှုကိုထပ်မှန်လုပ်ခြင်းဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ကိုစိတ်ဓာတ်ရေးရမြင့်တဲ့သူရန်သူကိုကျွန်တော်တို့စိတ်ဓာတ်ရေးရကျွန်တော်တို့ချုံးနှိမ်ပြရမှာဖြစ်ပါတယ်ဒီလိုလုပ်ပြီးတော့တခါရန်သူကိုကျွန်တော်တို့စိတ်ရေးရမဟာဗျူဟာရစိတ်ဓာတ်ပိုင်းဆိုင်ရာကျွန်တော်တို့အနာယူရမှာဖြစ်ပါတယ်
ဒါကြောင့်မလို့မိဘပြည်သူတွေအနေနဲ့တော်လှန်ရေးရဲဘော်တွေအနေနဲ့စံဓာတ်ရှိမယ်ဆိုရင်ကျွန်တော်တို့ကြွေးကြော်လို့ရတာဆူတောင်းလို့ရတာလည်းရှိပါတယ်အဲ့ဒါကတော့စစ်ခွေးတွေကိုကျွန်တော်တို့အမြင့်ပြုတ်ဖို့လို့အတွက်ကျွန်တော်တို့လက်တွေ့ဆူတောင်းတာပါယုံကြည်တာပါရှေ့တန်းရောက်စစ်ခွေးရဲခွေးများအားလုံးတိုက်တိုင်းရှုံးတက်တိုင်းပြက်ခွေးပြေးဝက်ပြေးပြေးကြရပါစေနံပါတ်1နံပါတ်2လက်နဲ့အားကိုနဲ့ပြည်သူကိုရဆက်ဆက်ပြစ်သက်ရိုက်နဲ့နှိပ်စက်ညှဉ်းပန်းတဲ့စစ်ခွေးရဲခွေးတွေအကုန်လုံးပြည်သူကိုထောင်ချတဲ့အနိုင်ကျင့်တဲ့စစ်ခွေးရဲခွေးတွေအကုန်လုံးယခုဘဝမှာပဲမကြခင်ဝစ်လေပြီးပြည်သူကနေပြီးတော့သွေးကြွေးပြန်ဆက်နိုင်ပါစေနံပါတ်3စစ်ခွေးမင်းအောင်လိုင်းတဲ့ကွာစစ်အကြမ်းဖက်သမားအားလုံးကိုရက်တူနဲ့အမြန်ဆုံးအောင်မြင်နိုင်ရပါစေဒီလိုမျိုးကျွန်တော်တို့တွေအချင်းချင်းကြားထဲမှာယုံကြည်မှုထားပါစုတောင်းပါစုတောင်းနဲ့ယုံကြည်တယ်ဆိုတာကတကယ်ကိုဖြစ်လာပါလိမ့်မယ်ကျွန်တော်တို့ပြည်သူတွေဒီလိုမျိုးအဖြစ်ရန်သူကိုကျွန်တော်တို့စိတ်ဓာတ်ရေးရနဲ့အသာစီးယူလို့ရပါတယ်နောက်ဆုံးအချက်နေရတော့ကျွန်တော်တို့ထပ်ပြီးတော့ပြောလို့ရတာမြန်မာပြည်မှာစစ်အာဏာရှင်တဲ့ကွာဘယ်ကဲ့သို့သောအာဏာရှင်မှနောက်ထပ်ဘယ်တော့မှမပေါ်ပေါက်ပါစေနဲ့ဆိုပြီးတော့ကျွန်တော်တို့ဆုတောင်းလို့ရပါတယ်ဟုတ်ပါပြီဒီလိုမျိုးကျွန်တော်တို့ရဲ့စိတ်ဓာတ်ခွန်အားတွေကိုမြင့်တင်ပြီးတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်လုပ်လို့ရတဲ့ခါတွေကိုလက်တွေ့လုပ်ရမှာဖြစ်ပါတယ်ကျွန်တော်တို့နိုင်ကိုနိုင်ရမယ်ဘာတွေလုပ်မလဲမျိုးပြကာကွယ်ရေးအတွက်ပြည်သူတွေကိုယ်တိုင်လုပ်လို့ရတဲ့အရာတွေရှိပါတယ်ဒါတွေကတော့သတင်းထူးတွေထူးခြားဖြစ်စေတယ်ဒါတွေကိုကျွန်တော်ကိုဓာတ်ရိုက်လှမ်းပြီးတော့ပို့ပေးလို့ရပါတယ်ဒလန်တွေရဲ့သတင်းတွေစစ်ခွေးတွေရဲ့လှုပ်ရှားမှုတွေအကုန်လုံးကျွန်တော်ရဲ့ personal profile account ထဲကိုလှမ်းပြီးပို့ပေးလို့ရပါတယ်ရန်သူကိုချေမှုန်းတဲ့နေရာမှာ intelligence ဆိုတဲ့သတင်းဥမှုကအရေးကြီးတဲ့အတွက်ဒီကောင်တွေဘယ်နားမှာဘာရှိပြီးတော့ဘာတွေလုပ်နေလဲဒလန်တွေကဘာလဲဆိုတာကိုကျွန်တော်ကိုလှမ်းပြီးတော့အချိန်နဲ့တပြေးညီပို့ပေးလို့ရပါတယ်ကျွန်တော်တို့သူတို့ရဲ့လှုပ်ရှားမှုတွေကိုကျွန်တော်ရဲ့မြေအောက်ရဲဘော်တွေနဲ့ပြန်လည်ချိတ်ဆက်ပြီးတော့လှုပ်เสียရှိတာလှုပ်သွားမှာဖြစ်ပါတယ်မျိုးပြကာကွယ်ရေးနဲ့ပတ်သက်ပြီးတော့မျိုးပြကာကွယ်ရေးတပ်ဖွဲ့ဆိုတော့ဘာလဲဆိုတာကိုကျွန်တော်အနေနဲ့တင်ပြချင်ပါတယ်ပြည်သူတွေအားလုံးသိပြီးတဲ့အတိုင်းကျွန်တော်တို့ရဲ့ generation Z တွေကို generation X Y Z အကုန်လုံးသူတို့နေရာဒေသအသီးသီးမှာဖြစ်နိုင်တဲ့နေရာတွေမှာစစ်ပညာတွေသင်ယူနေကြပါတယ်သူတို့တွေအခုပြည်တွင်းမှာလည်းပြန်ရောက်နေတဲ့လူတွေအများကြီးပါဆိုတော့သူတို့တွေအားလုံးဒီမျိုးပြကာကွယ်ရေးတပ်ဖွဲ့ဝင်တွေပါဘသူကဘသူကိုပဲ train လုပ်ပေးဘယ်တပ်ဖွဲ့ကပဲ train လုပ်ပေးကျွန်တော်တို့အားလုံးဒီဘန်နာတစ်ခုတည်းအောက်မှာပါမြန်မာပြည် Federal Democracy ပြည်ထောင်စုကြီးတည်ထောင်ဖို့ရန်သူအကြမ်းဖက်သမားမင်းအောင်လှိုင်အုပ်စုကိုဖြုတ်ချမယ်ဆိုတဲ့ရည်ရွယ်ချက်ရည်မှန်းချက်တူတဲ့စိုင်းဘုတ်ဘန်နာတစ်ခုတည်းအောက်မှာကျွန်တော်တို့ရှိပါတယ်ဒါကြောင့်မလို့အဲ့တနန်းကပြန်လာတဲ့တနန်းသားတွေအကုန်လုံးဟာဆိုရင်မျိုးပြကာကွယ်ရေးတပ်ဖွဲ့ဝင်တွေပါဒီမျိုးပြကာကွယ်ရေးတပ်ဖွဲ့ဝင်တွေကကျွန်တော်တို့မောင်းတီးလိုက်ပြီးတော့လောက်ကြမယ်ဟဲ့ဆိုလို့ရှိရင်ရန်သူလက်နဲ့ကိုယ်လက်နဲ့ဖြစ်အောင်ကျွန်တော်တို့လောက်ကြမှာဖြစ်ပါတယ်ဆက်လက်ပြီးတော့နော်သင်တန်းမတက်နိုင်တဲ့ပြည်သူတွေရှိတယ်ဒါဆိုလို့ရှိရင်လက်တွေ့သင်တန်းတက်နိုင်ခဲ့တဲ့ကျွန်တော်တို့ရဲ့သင်တန်းစင်ပြီးသားရဲဘော်တွေက YouTube ဗီဒီယိုတွေရှိပါတယ်နော်အဲ့ဒီမှာဆိုလို့ရှိရင်ဘလို့ကိုင်တွယ်ပြစ်ခတ်တယ်ဘလို့လုပ်တယ်ဆိုတဲ့ဟာတွေကိုယ့်အချင်းချင်းနီးစက်ရကြားမှာကျွန်တော်တို့ပြန်ပြီးတော့မျှဝေပေးပါပြောပြပေးပါစာတွေ့ theory နားလည်အောင်ရှင်းပြသင်ပြထားပေးပါဒါကြောင့်မလို့ရန်သူလက်နဲ့ကိုယ့်လက်ထဲရောက်လာတဲ့အချိန်ကြရင်ကျွန်တော်တို့ဒီကျမတို့ဒီအစင်သစ်ဖြစ်မှာဖြစ်ပါတယ်ဒါပြင်ကျွန်တော်တို့မျိုးပြပျောက်ကြားတွေအနေနဲ့ရဲမှာရှိပါတယ်ကျွန်တော်တို့ချိတ်ဆက်လှုပ်ဆောင်နေတယ်အများကြီးရှိပါတယ်ဒီမျိုးပြပျောက်ကြားတွေကတော့အလွန်အရေးကြီးတဲ့မဟာမြူဟာမြောက်အဖွဲ့တွေဖြစ်ပါတယ်ဒါတွေကိုတော့ကျွန်တော်တို့လျှို့ဝှက်စွာကျွန်တော်တို့ဆက်သွယ်ပြီးတော့ဆက်လက်လှုပ်ဆောင်မှာဖြစ်ပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အသေးစိတ်ကိုယ့်ဘက်ကိုကျွန်တော်ပြန်ဆက်သွယ်ပါမယ်ကျွန်တော်တို့စစ်ပညာကျွန်တော်တို့မြန်မာပြည်မှာရှိတဲ့
ပြည်သူတွေအရောက်ချင်းစီတိုင်းပြည်သူစစ်အကုန်လုံးကဒီစစ်ပညာကိုသင်ကိုသင်ထားမှာဖြစ်ပါတယ်အချိန်ခါပေးရင်ဘဒုရှိမှာပဲသင်ရဘယ်တက်ဖွဲ့ရှိမှာပဲသင်ရအရေးကြီးတာကကျွန်တော်တို့တက်သွားဖို့လိုပါတယ်ဒါကြောင့်မလို့နီးစပ်ရတကယ်ယုံကြည်ရတဲ့တက်ဖွဲ့နောက်သင်တန်းပေးနေတဲ့ဟာတွေကိုဆက်သွယ်ပါသင်တန်းမှာစစ်ပညာသင်ယူပါပြီးကိုယ့်ဘာကိုမြို့ပြမှာကိုယ်ရောင်ဖြောက်နေပါဒီနေရာမှာကျွန်တော်အနေနဲ့အထူးသတိပေးလိုတာကတချို့အယောင်ဆောင်တဲ့စစ်ဒလန်တွေကနေပြီးတော့ခေါ်နေတာတွေရှိတယ်ဒါမျိုးကိုတော့သတိကြီးထားပြီးတော့ရှောင်ဖို့လိုပါတယ်ဒီလိုလူမျိုးတွေကိုတော့လုံးဝကိုယ့်ရဲ့သတင်းအချက်အလက်တွေသွားပြီးမပေးမိဘူးအလွန်ပဲအရေးကြီးပါတယ်ဒါအပြင်ကျွန်တော်တို့ Federal Army နဲ့ပတ်သက်ပြီးတော့ပြည်သူတွေကညှော်လင့်ချက်အကြီးရှိနေပါတယ်ဒါနဲ့ပတ်သက်ပြီးတော့ပြည်သူတွေကိုကျွန်တော်အနေနဲ့တင်ပြလိုပါတယ်ကျွန်တော်တို့ဒီအစိုးရ NUG အစိုးရအနေနဲ့လည်းသူတို့အတက်နိုင်ဆုံးစ조사နေကြတယ်လို့ကျွန်တော်ယုံကြည်ပါတယ်အချိန်တန်ရင်တော့သူတို့ပြည်သူကိုပေးသိလို့ရတာဒီပေးသိလိမ့်မယ်လို့ကျွန်တော်လည်းမျှော်လင့်ပါတယ်ကျွန်တော်လည်းသိချင်ပါတယ်သို့တော့ let's dream မှာမလုံနိုင်သေးတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေအားလုံးဒီကိုလုံနိုင်တာကိုလှုပ်ထားမှရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့လှုပ်သင့်တာတွေအကုန်လုံးကော့ဖာကိုပြည်သူတွေလုံနိုင်တာတွေလှုပ်ထားကြပါကျွန်တော်တို့ထိုင်ဆောက်နေမဲ့အစားကော့ဖာကိုစပ်ပြီးတော့ခရီးကိုသွားနေဖို့လိုပါတယ်ဒါတော့မှဒီဘက်ကအစင်သစ်ဖြစ်တဲ့အချိန်ကျွန်တော်တို့ကအစင်သစ်လှုပ်ထားတာနဲ့ကျွန်တော်တို့ပူပေါင်းညှိနှိုင်းပြီးတော့လှုပ်လို့ရမှာဖြစ်ပါတယ်ဒါအပြင်เนาะကျွန်တော်တို့ဒီ Federal Army ဆိုတာကတော်တော်လေးကိုအချိန်ယူပြီးလှုပ်ရမယ်အပိုင်းလို့ဒါကျွန်တော်တယောက်တည်းအမြင်နဲ့တော့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်မလို့လက်တွေ့မှာเนาะဖြစ်နိုင်ခြင်းရှိတဲ့ဟာတွေကိုလည်းလက်တွေ့လုပ်နိုင်ဖို့လိုပါတယ်ဒီလိုလုပ်တဲ့နေရာမှာကျွန်တော်တို့တွေကိုနီးကိုဟန်နဲ့ကိုဖာကိုမြေရောက်တော်လည်းအတွက်တော်၎င်းမျိုးပြကာကွယ်ရေးအတွက်တော်၎င်းစစ်တမ်းပေးနေတဲ့အရာတွေတော်၎င်းဒါတွေကို NUG အစိုးရအနေနဲ့ချိတ်ဆက်သွယ်ပြီးတော့အထောက်ပံ့နေပေးနိုင်တယ်အထူးသဖြင့်ငွေကြေးတော်၎င်းလက်နက်တော်၎င်းအထောက်ပံ့နေပေးနိုင်မယ်ဆိုလို့ရှိရင်ဒီခရီးဟာပုံပုံလင်းမြန်အောင်မြင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ဒါအပြင်ကျွန်တော်တို့နောက်တစ်ချက်လက်တွေ့လုပ်လို့ရတဲ့အပိုင်းတွေရှိပါတယ်အဲ့ဒါကတော့တိုင်းသားလက်နက်ကင်တပ်ဖွဲ့တွေကိုလက်နက်တက်ဆက်ပေးတာပါဆိုတော့ကျွန်တော်တို့ KNU ရှိတယ် KIA ရှိတယ် AA ရှိတယ်ဒီလိုလက်နက်ကင်တပ်ဖွဲ့တွေရှိပါတယ်ကျွန်တော်တို့ပြည်သူနဲ့တသားတဲ့အားလုံးကတိုင်းသားလက်နက်ကင်တပ်ဖွဲ့တွေအကုန်လုံးကရှိနေပါတယ်ဒီလိုမျိုးလက်နက်ကင်တပ်ဖွဲ့တွေမှာသူတို့မှာလိုအပ်နေတဲ့လေပြစ်ဒုံးကြီးလိုဟာမျိုးလေပြစ်လက်နက်လိုဟာမျိုးဒါမျိုးတွေကိုဝိုင်းဝန်းထောက်ပံ့ပေးခြင်းအဖြစ်စစ်ခွေးအကြမ်းဖက်သမားတွေလေနဲ့လာပြီးတော့ဘုံမကျဲအောင်ဘုံကျဲလို့မရအောင်သူတို့ရဲ့လေချောင်းစိုးမှုကိုခြေဖြတ်လို့ရအောင်သူတို့ရဲ့လေမြန်တွေဟဲ့ရင်တွေကိုကျွန်တော်တို့ဖြောက်ချပြစ်လို့ရအောင်ဒီလိုလုပ်လို့ရပါတယ်ဒီအပိုင်းလေးတွေအနေနဲ့လည်းကျွန်တော်ပြည်သူတွေကပြည်သူတယောက်အနေနဲ့ NUG အစိုးရကိုကျွန်တော်တင်ပြလိုပါတယ်ဒီလိုမျိုးတိုင်းသားလက်နက်ကင်တပ်ဖွဲ့တွေကိုလည်းထောက်ပံ့ပေးခြင်းအဖြစ်လက်နက်တက်ဆင်ပေးခြင်းအဖြစ်ကျွန်တော်တို့ရဲ့တော်လှန်ရေးခီးဟာလက်တွေ့ပို့ကြပြီးတော့ရှေ့ကိုပို့ပြီးတော့ခရီးရောက်နိုင်တယ်ဆိုတာကိုလည်းကျွန်တော်တင်ပြလိုပါတယ်ဒါအပြင်ပြည်တွင်းမှာ CDM တွေကိုကျွန်တော်တို့ဒီထက်ပို့ပြီးတော့ထောက်ပံ့နေတာကျွန်တော်တွေ့ရတယ်ဒီရက်ပိုင်းအတွင်းမှာလည်းအစိုးရတာဝန်ရှိသူတွေက online ပေါ်ကနေပြီးတော့ CDM တွေကိုဆက်သွယ်ပါကျွန်တော်တို့တွေဆက်ပြီးတော့အကောင့်ဆုံးထောက်ပံ့နေတယ်ဆိုပြီးတော့သတင်းစကားပေးတဲ့အတွက်ပြည်သူတွေအနေနဲ့လည်းအများကြီးဝမ်းသာပျော်ရွှင်ပါတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့မေလတရနေ့ကျရင်လည်းကျွန်တော်တို့ຫນွေဦးတော်လိုင်းဒုတိယလှိုင်းပင်လယ်လိုင်းလုံးတွေကိုတလိုင်းပြီးတလိုင်းတက်လာဖို့ရှိတယ်ဆိုပြီးတော့ပြည်တွင်းကခေါင်းဆောင်တွေကလည်းခေါ်ထားတာရှိပါတယ်ဒီကျွန်တော်တို့ຫນွေဦးတော်လိုင်းရဲ့အဓိကပင်မသွေးကြောဖြစ်တဲ့ generation Z တွေအသက်ကိုရင်းပြီးလောက်ကင်နေကြပါတယ်ဒါကြောင့်မလို့ကျွန်တော်ဒီနေရာမှာတစ်ဆက်ထဲတင်ပြလိုတာက CDM support ရှိတယ်လို့ generation Z support ကိုလည်းနီလန်ရှာပြီးတော့အခုအစိုးရတစ်ဖွဲ့ဖြစ်လာပြီဖြစ်တဲ့အတွက် generation Z တွေမြို့ပြပေါ်ကကျွန်တော်တို့ဆန္ဒပြပွဲပူးပေါင်းပါဝင်နေတဲ့လူတွေကိုတနည်းတစ်ပုံနဲ့ထောက်ပံ့ပေးသင့်ပါတယ်လို့ကျွန်တော်ဒီနေရာကနေတင်ပြလိုပါတယ် generation Z တွေသူတို့တွေနေစရာအခက်အခဲတွေဖြစ်နေတယ်စားစရာအခက်အခဲတွေဖြစ်နေတယ်ဆန္ဒပြဖို့တော့မသွားစရာလမ်းစိတ်မရှိ
ဒီလိုအခက်အခဲတွေလက်တွေ့ဖြစ်နေတဲ့နေရာမှာကျွန်တော်တို့မျိုးပြဘောကစန္ဒပြပွဲတွေတပိတ်မှောက်မှုတွေအဲ့ဒါကတပိုင်း CDM ကတပိုင်းမျိုးပြပျောက်ကြားတွေကတပိုင်းလက်နက်ကင်တော်လှန်ရေးနဲ့တိုင်းသားအင်အားစုတွေကတပိုင်းစုပေါင်းပြီးတော့လောက်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ထောက်ပံ့မှုအင်အားအရန်နေနေတဲ့စန္ဒပြပွဲနဲ့တပိတ်စစ်ကြောင်းတွေ generation Z တွေအတွက်ကိုအစိုးရလူကြီးမင်းများအနေနဲ့အမြန်ဆုံးထောက်ပံ့ပေးပါကဲတင်ပေးပါလို့ကျွန်တော်ဒီနေရာကနေပြီးတော့တင်ပြလိုပါတယ်ဒါပြင်ကျွန်တော်တို့တိုင်းသားလက်နက်ကင်တပ်ဖွဲ့တွေထဲမှာဆိုလို့ရှိရင်ဝါတပ်ဖွဲ့ဒီအင်အားအကောင်းဆုံးဖြစ်ပါတယ်ဝါတပ်ဖွဲ့အနေနဲ့သူတို့ရှိမှလည်းတကယ်ကိုလက်နက်ဆက်ရုံတွေရှိကြလို့လေမြန်ကိုပြစ်ချလို့ရတဲ့လက်နက်တွေလည်းရှိပါတယ်ကျွန်တော်တို့မိဘပြည်သူတွေဝါတပ်မတော်ကိုဝိုင်းပြီးတော့တောင်းဆိုပေးပါတောင်းဆိုပါအကူအညီတောင်းပါအသနာခံပါကျွန်တော်တို့ပြည်တော်စုသားညီတော်ဘွားတွေဖြစ်တဲ့အတွက်ဝါတပ်မတော်အနေနဲ့ဝါခေါင်းဆောင်ပိုင်းအနေနဲ့မြမပြည်သူပြည်သားတွေနဲ့အားလုံးအဆုံးဖြတ်ဖြစ်မဲ့အဆုံးသက်တိုက်ပွဲမှာစစ်အုပ်စုအကြမ်းဖက်သမားတွေကိုပူးပေါင်းပြီးတော့ဝိုင်းဝန်းဖြုတ်ချပေးပါဆိုပြီးတော့တောင်းဆိုပေးပါကျွန်တော်အနေနဲ့လည်းဒီနေရာကနေဝါတပ်ဖွဲ့ကိုအနုညွတ်တောင်းပန်ပါတယ်တောင်းဆိုပါတယ်ပြည်သူနဲ့ပူးပေါင်းပြီးတော့လက်နက်တွေတက်ဆင်ပေးပါစစ်အုပ်စုအကြမ်းဖက်သမားတွေကိုဝိုင်းပြီးတော့တိုက်ထုတ်ပေးပါလို့ကျွန်တော်ဒီနေရာကနေတောင်းဆိုလိုပါတယ်လက်ရှိအာဆီယံနဲ့ပတ်သက်ပြီးတော့ပြည်သူတွေကသိချင်တယ်အာဆီယံကိုမရောက်နိုင်ကွာတက်တယ်ဘာဖြစ်မလဲဆိုတော့အာဆီယံကိုမရောက်နိုင်ကွာတက်လို့ရှိရင်အာဆီယံလုံးမဲ့ဟာကကျွန်တော်ပြောပြလို့ရတယ်ဒါလောက်လုပ်ခိုင်းမှာဒါလောက်ဆိုဆွေးနွေးပါအဲ့ဒါလုပ်ခိုင်းမှာသိကြတယ်ဘာနောက်ကကျွန်တော်ပြည်တွင်းကိုညင်အောင်ထိမ့်မှာရွက်ကောက်ပွဲပြန်လုပ်ပါဒါတွေပဲပြောမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တင်ပြလို့တာမင်းအွန်လိုင်းစစ်အုပ်စုအကြမ်းဖက်သမားတွေနဲ့ကျွန်တော်တို့ဆွေးနွေးညှိနှိုင်းစရာလုံးဝမရှိပါဘူးလုံးလို့ရတယ်တစ်ခုရှိပါတယ်ဒီကောင်တွေကိုတက်ထွေးပုံကံမှာဖြုတ်ချပါနောက်ထပ်ပေါ်လာတဲ့ new generation အရာရှိတွေဒီကောင်တွေကိုဖြုတ်ချပါအဲ့ဒီပုံကိုယ်တွေနဲ့တော့ကျွန်တော်တို့ဆွေးနွေးမယ်ဆွေးနွေးရဆိုတော့မှသူတို့တွေကဟိုကောင်တွေကိုဖြုတ်ချပြီးကျွန်တော်တို့ကတက်ကို reform ပြန်လုပ်မှာဖြစ်ပါတယ်အပြစ်ရှိတဲ့ကောင်တွေကိုကျွန်တော်တို့အပြစ်ပေးရမှာတခါတက်ထဲမှာရှိတဲ့စစ်သားရဲသားတွေကျွန်တော်ထပ်ပြီးတော့သတင်းစကားပါလို့ပါတယ်မင်းတို့တွေငါတို့ပြည်သူတွေကနေပြီးတော့တရားစီရင်တော့ပဲအဲ့ဒီတရားစီရင်မှုအပြစ်ဒဏ်ကိုမင်းတို့ပေါ့ကြည့်အများဆုံးလက်နဲ့ချပါလင်းဝင်ပါအေးငါတို့မြို့ပြလမ်းတွေပေါ်မှာမင်းတို့ကိုတရားစီရင်မယ်အချိန်ရောက်လာတဲ့ခါကျတော့မှငိုပြောင်းနေရတော့အေးအခုတည်းကမင်းတို့အပြစ်ကိုပေါ့ကြည့်လက်ရှိအမိတ်ပေးနေတာဘယ်ခွေးကောင်တွေလဲဘယ်ကောင်တွေကနှိပ်စက်နေရလဲဘယ်ကောင်တွေကဖမ်းဆီးထောင်ချနေရလဲဘယ်ကောင်တွေကအပြစ်ရှိတယ်လဲအဲ့ဒီလေးချက်ကိုမင်းတို့မှတ်ထားပါတသေးချာအထောက်ထားတဲ့ဒီကွာမှတ်ထားပါကို့အချင်းချင်းကြားထဲမှာတင်းမှတ်ထားပါအေးမင်းတို့ကငါတို့မိပြီးတော့တရားစီရင်တဲ့နေကြရဲ့မင်းတို့အဲ့ဒီအချက်လက်တွေနဲ့ငါတို့ရှင်းမှာအစိုးရတပ်တွေအနေနဲ့ပူးပေါင်းပါဝင်မင်းတို့တွေပြစ်မှုရော့နိုင်တယ်အဲ့ဒါကိုမှတ်ထားပါဒါကငါစစ်ခွေးရဲခွေးတွေကိုအသိပေးလို့တယ်ဆိုတော့ဒီအာဆီယံကနေပြီးတော့ကျွန်တော်တို့အဖြေကိုကုလသမဂ္ဂလုံခြုံရေးကောင်စီကလည်းစောင့်ကြည့်နေပါတယ်အမေရိကန်သမ္မတကြီးကလည်းဒီရလာမဲ့အဖြေကိုသူစောင့်ကြည့်နေတယ်ဆိုပြီးတော့သူပြောပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့အကောင်းဆုံးအဖြေကတော့ထွက်လာပါလိမ့်မယ်အဲ့ဒါကဘာလဲဆိုတော့အာဆီယံဒီအလုံးမဖြစ်တဲ့အတွက်ဒီအာဆီယံကိုပေးထားတဲ့ပိုက်ဘောကြီးဟာကုလသမဂ္ဂလုံခြုံရေးကောင်စီကိုရောက်ပါလိမ့်မယ်ကုလသမဂ္ဂလုံခြုံရေးကောင်စီကလည်းတရုတ်နဲ့ရုရှားကစိုးနေတဲ့အတွက်ကုလသမဂ္ဂအထွေထွေညီလာခံကိုရောက်လာပါလိမ့်မယ်ဒါကနေမှတစ်စစ်ကျွန်တော်တို့လှုပ်ရှားရှိတာတွေဆက်လုပ်သွားမယ်အနေထားတွေဖြစ်ပါတယ်ဒါကြောင့်မြမຫນွေဦးတော်လှန်ရေးရဲ့ဒုတိယလိုင်းမေလ1ရက်နေ့စမှာဖြစ်ပါတယ် CDM ဝန်ထမ်းတွေအားလုံးဒီထက်ပိုပြီးတော့စိတ်ဓာတ်တွေခိုင်ပါပါကျွန်တော်တို့မကြခင်မှာအောင်မြင်တော့ပါစစ်အုပ်စုကပြည်သူကိုလုံနိုင်စွာကုန်သွားပါပြီပြည်သူကသူတို့ကိုမကြောက်တော့တဲ့အတွက်သူတို့ကငပိုးကြီးဖြစ်သွားပါပြီအကြောက်တရားရဲ့ဟိုဘက်မှာမကြောက်ချင်းဖြစ်ပါတယ်ကျွန်တော်တို့ရဲ့နေ့သက်တွေမကြခင်မှာရောက်လာမှာဖြစ်ပါတယ်ငိုတန်ရဲ့ဟိုတစ်ဖက်မှာဟစ်ကျွေးတန်ဂျိမ်းဝါတန်တွေကျွန်တော်တို့ရှိပါတယ်ကျွန်တော်တို့ရဲ့ငိုကြွေးမှုမျက်ရည်ရဲ့အခုတစ်ဖက်ကန်းကိုကျွန်တော်တို့ရောက်နေပါပြီဂျိမ်းဝါတန်တွေနဲ့ဟစ်ကျွေးတန်တွေနဲ့ကျွန်တော်တို့တွေအောင်မြင်မှုကိုအရယူတဲ့အချိန်ကိုကျွန်တော်တို့ရောက်နေပြီဖြစ်ပါတယ် CDM ကတကယ်ကိုအောင်မြင်မှာဖြစ်တယ် Generation Z တွေစိတ်ခွာနေမျက်နှာပါ
Majagema NUG Asoyaga Generation Zideku Latri Tapan and Nilani Lola Lamelo Johnny Yogi Mole Mare Majagema Bani Piapuelu Yoga Jawa Pidure Turoye looked at Manamiago Jonaroye other judges to the Piau The Hello Yamabima Mobile Banking Yabala The Hello Yamabima da Mobile Banking Yame so ye Pidure Bolai Mobile Banking upon Habiba Jaro Chegatina Johnny Gong the Big Mama Chipare Loa Biba Pidure Public Pidu CDM Bubba Biba Loa John Ajabane Chegatina Johnny A senior Johnny May outline, may no put and put you like the base the kind of Chidwami. The basic Johnny Chidwami. May no put ye put you like. Okay, Bob. General Sella beat all. General will be doing made her and Mago Nitega. General Mago and Chogo. Piala Pijabido, Nigochoma Pipper. Dima Mago Aro, Pulaga, Turin Gilage, Seawega, August Lama Chime. Ara Chilo She, and you jigo a Dima Bibu. No? Now the Kajar who Yango Martinez, the basic Johnny Piatola. General Yango Nedua, Yamabi and Nene Yaga, Puima Egoba. General Yema be Mapchini, Shribo Mapchini, Nidia Mapchini, Madame Mapchini, Nea and Nama Chini. Tajablo Chini, Joya, Biduri, online map Yantema, Pian Sheva, General online map Yango, Somo, General Juama Chepare. So, Kulagabaga, Turin Ilagama, NUG go. Gozelego Tima Pubu. Daneba the meet Hawaii. Diaga Nabai Shiba. Araga Balesuro. NUG Asoyae. Lona Zwane. Nainga Asoyaga Balata Tishi the Lesurepoa. Soro Ainaku Bouncer Nalusheno. General Kuladabaga Turing Ilaganegua. Nainga NUG go Asoya a Tima Pura. Ladri. Tokan and Tima Pura and Dubao. Tokan or let you talk anybody. The get the hour is so yapit, to row a Dima Bungri, Lola Valley. Pidu Alogale, and you Gigada, General, a Suya Pitisura. Why won't talk on Bijava? Yaren Yaga, why your Bijava? That's I and Dima Shire, Soya Bidibule, why your Bijava? So now who Yango man do that very tola, eh, John Mirava. So General, the line be the line trolla, Pipai. Yama Bima, so that Majagi Young, Noema Pipai. Ditaga, and Yanzo. So that be away you a attack with Chipare. Dadamulo, Diare Bobo Tiabo, Almibosoe. NUG Soyani, Dita Bobiro, Jebia, Quasibo, Lole Johnny, Yamare, Dochepa will Sibo, Lubare, Bawen Bene, a Superi, no, a golem Yuri, Alamule, Tamet, Doche Bido, a Soya Bomobio, Dita Bobiro, Eakon, Kaima out, Alumi Takamuya, Quasita Mare. Baja Lesoro, General, the Luri Pitet, Soya, the NUG Soya, Luri Pitet, Turomale, a chain Gandadi, Ture Jamai, and Yaji Shiba. Soro Dawengo Bomo Quawe be like your Lumiaga, Wilo Jabi, General Kia, Bobio, Young Nangelu, Janoni, Debian. Now we're going to go up. RCA Apo, Janoy and Yene. Hogeba, RCA Anibio, Bama Tagio, Yolino Miamu. No. ASEAN Quagan, Nagoria, Magonet, taking your little meow. So ASEAN, Yama Yigo, Yola, don't just shiver. Pide Yaba. Dwaza Suji Bawe, Canary Bono, Loba. Dweso Sunima. Dari Biola, Shiba. Duro Biola, Nangari, Apollo, don't just lobby. Janoro. Panda Dumia, Loba Sure check, the Lakaluya. Pine Yaba Sura, Lakaluya. Dweso Sunima Suraga, D6. Also a Java money, General Paloma Machinabau. Soroga Daga Asia Bojanoy and Yama. Soro, not so Megomaro. General Landa Pero Yamle. No, and you Giga General Landa Pero Pimeles with Megoni. Pioni Bare. The car, sick way ye Widigo, Biancamala. Maalabu, Intabuga, Pamala. Dabu Naso Megoni and Betabare. General Landa Pero Yamale Suraga. And you Jimabasan Shibare. And you Giga, the road. General Bidugo, Popina in Chise, Davolution, Yila Shabio, ye out Nawatigo, Lana de Tapa Bay in Chise,
တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေကိုလက်နက်တွေထောက်ခံပြီးဖြစ်စေဖြစ်လာနိုင်စရာတော့ရှိပါတယ်ဒါတွေကတော့ကျွန်တော်တို့ဒီအစိုးရအနေနဲ့လည်းအခုမှဖွဲ့ကန်သားဆိုတော့သူတို့အမြန်ဆုံးနဲ့အကောင်းဆုံးလုပ်နိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ရာဇဝတ်မှုကျူးလွန်ထားတဲ့စစ်ခွေးရဲခွေးကတော့ဘယ်ကောင်မှကျွန်တော်ပြန်ခတ်စရာအကြောင်းမရှိပါဘူးမအားလာကိုအင်တာပိုကနေမနှက်ပြန်ကြရင်အမြန်ဆုံးဖမ်းနိုင်ပါစေလို့ကျွန်တော်တို့အနေနဲ့ဆုတောင်းပါတယ်ကျွန်တော်တို့မြန်မာပြည်သူအားလုံးကျွန်တော်တို့ဒီအရေးတော်ပုံကြီးအောင်ကိုအောင်နေပြီအောင်တော့မယ်နိုင်နေပြီဆိုတဲ့စိတ်ဓာတ်နဲ့ဆက်လက်ပြီးတော့ပြည်တွင်းပြည်ပစုပေါင်းပြီးတော့တိုက်ပွဲဝင်သွားကြပါစို့လို့ကျွန်တော်တိုက်တွန်းခွာပေးနေကျွန်တော်ညီကုန်းချုပ်ပါတယ်2021ပြည်သူ့အရေးတော်ပုံမုတ်ချအောင်ရမယ်